အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် England Premier League ပွဲစဉ်တစ်ကတော့ officially စတင်သွားခဲ့ပြီဖြစ်ပါတယ်ပရိသတ်တွေကျင်းနဲ့အားရမှုတွေလည်းအများကြီးရှိခဲ့သလိုအားမရခဲ့တဲ့အသင်းတွေလည်းရှိကြမှာပါဒီကနေ့ကျွန်တော်တင်ဆက်ပေးချင်တာက England Premier League ပြိုင်ပွဲကြီးဘာကြောင့်အောင်မြင်ခဲ့လဲ England Premier League ပြိုင်ပွဲကြီးကဘလို့ဖြစ်တည်လာခဲ့တယ်လဲဘာကြောင့် England League ပြိုင်ပွဲတွေပရိသတ်စိတ်ဝင်စားပြီးတော့ဘာလို့အကြောင်းအရာတွေနဲ့အောင်မြင်မှုရနေခဲ့တယ်ဆိုတဲ့အကြောင်းတွေကိုတင်ဆက်ပေးမှာပါဆိုတော့ Premier League ပြိုင်ပွဲကြီးကိုကမ္ဘာဘောလုံးပရိသတ်တွေချိန်တဲ့အားပေးနေကြတာအားလုံးသိပါတယ်ဘာကြောင့်လဲအာရှတိုက်အနေနဲ့တော့စံတော်ချိန်အချိန်ကောင်းလည်းဖြစ်မယ်တိုက်စစ်အသားပေးတယ်မြင်းမြန်းဆန်ဆန်ကစားတယ်အခက်တွတ်ကစားတယ်ကစားပုံခက်မြင်မြင်ကစားပုံဟာကျွန်တော်တို့ပရိသတ်တွေကိုဆွဲဆောင်မှုဖြစ်စရာလဲတပိုင်းပေါ့ဆိုတော့ဒီလိုမျိုးအောင်မြင်ကြိုကြားတဲ့ Premier League ပြိုင်ပွဲကြီးဖြစ်ဖို့ဘလို့ဖြစ်တည်လာခဲ့လဲဘလို့စတင်ခဲ့လဲအင်္ဂလန်ဟာဘောလုံးလောကရဲ့ဘောလုံးဘိုးအေးလို့သတ်မှတ်ခံထားရတဲ့နိုင်ငံပါဒါပေမဲ့ဒီလိုနိုင်ငံကဘောလုံးပြိုင်ပွဲအားကစားကိုစတင်ခဲ့တာက1888ခုနှစ်မှာစတင်ခဲ့တာပါအင်္ဂလိပ်ဘောလုံးလောကဟာအရန်ကိုစောခဲ့ပါတယ်သူတို့အစောပိုင်းစတင်တာက Football League ဆိုတဲ့အဖွဲ့အစည်းရဲ့လက်အောက်မှာအင်္ဂလန်ဘောလုံးပြိုင်ပွဲကပထမတန်းဒုတိယတန်းတတိယတန်းစတုတ္ထတန်းအဆင့်ရှိခဲ့ပါတယ်ဒီလိုမျိုး Football League ကိုကျင်းပခဲ့ရင်က Premier League ပြိုင်ပွဲပေါ်လက်ရှိ Premier League ပြိုင်ပွဲကိုတော့1992ခုနှစ်မှာစခဲ့ပါတယ်ဆိုတော့Football League အနေနဲ့ပထမတန်းပြိုင်ပွဲအနေနဲ့ကျင်းပလာခဲ့ရင်ကဘာကြောင့်များပြတ်သွားတာပါလဲ1990ခုနှစ်မှာအင်္ဂလန် Premier League ပြိုင်ပွဲကြီးစတင်ဖို့အခြေစဖြစ်ခဲ့တဲ့အကြောင်းကတော့အဲ့ဒီခါကအင်္ဂလန် Premier League မှာကြီးငါကြီးဆိုပြီးအောင်မြင်ခဲ့တဲ့အသင်းတွေရှိပါတယ်အဲ့တုန်းကတော့လီဗာပူးအသင်းရှိတယ်မန်ချက်စတာယူနိုက်တက်အသင်းရှိတယ်အာဆနယ်ရှိတယ်ထော့တနမ်ဟော့စပါနဲ့အေဗာတန်အသင်း IDK အဲ့ဒီအခါကကြီးငါကြီးဖြစ်ပါတယ်လီဗာပူးကအဲ့ထိန်ငောင်းတုန်းကအမှတ်ပေးချန်ပီယံဆုဖလားကိုအများဆုံးရထားတဲ့အသင်းဖြစ်ပြီးတော့18ကြိမ်ထိရထားတာပါအဲ့အချိန်မှာအာဆနယ်က10ကြိမ်ရထားပြီးမန်ချက်စတာယူနိုက်တက်က9ကြိမ်ရထားပါတယ်ဒီကြားထဲမှာအေဗာတန်တို့ထော့တနမ်ဟော့စပါတို့ကလည်းအောင်မြင်မှုတွေအရှိန်ဝါကြီးမားနေတဲ့အသင်းတွေပါဆိုတော့ဒီလိုကြီးငါကြီးကအသင်းတာဝန်ရှိသူတွေနဲ့လန်ဒန်မြို့ကမဂ္ဂဇင်းကနာမည်ကျော်ဒရိုက်တာတယောက်တွေ့ဆုံပြီးတော့ Premier League ဆိုတဲ့ပြိုင်ပွဲကြီးတစ်ခုစတင်ဖို့ဖြစ်လာခဲ့တာပါ Gareth Dice လို့ခေါ်တဲ့သူက Premier League ပြိုင်ပွဲအသစ်တစ်ခုဖြစ်လာဖို့သူ့မှာ idea ရှိကြောင်းနဲ့အင်္ဂလန်ပထမတိုင်းကကြီးငါကြီးတာဝန်ရှိသူတွေနဲ့သူဆွေးနွေးဖို့ကြိုးပမ်းခဲ့ရင်ကဒီပြိုင်ပွဲတစ်ခုလုံးဖြစ်တည်ခဲ့တဲ့အဓိကအချက်ပါအဓိကပြောချင်တာကအင်္ဂလန်ဘောလုံးလိပြိုင်ပွဲလက်အောက်မှာရှိတဲ့သူတို့ပြိုင်ပွဲကပြည်သက်စိတ်ဝင်စားမှုကြာနေတယ်ပြည်သက်စိတ်ဝင်စားမှုပိုများရမယ်နံပါတ်1စီးပွားရေးရအောင်မြင်ရမယ်နံပါတ်2ပြည်သက်စိတ်ဝင်စားရမယ်ကမ္ဘာမှာသူတို့ပြည်သက်တွေတဲလို့ဖြစ်နိုင်တဲ့ပြိုင်ပွဲတစ်ခုဖြစ်ချင်တယ်ဒီလိုရည်ရွယ်ချက်တွေကြောင့် Worldwide မှာအင်္ဂလန် Premier League ပြိုင်ပွဲကြီးတစ်ခုဖြစ်လာဖို့သူတို့ကြီးငါကြီးကအသင်းနဲ့ခုနဒရိုက်တာအားလုံးပူးပေါင်းပြီးတော့ဆောင်ရွက်ဖို့ဖြစ်လာခဲ့တာပါဆိုတော့1990ခုနှစ်မှာစပြီးတော့သူတို့စပြီးဆွေးနွေးတဲ့အခါ1991ခုနှစ်မှာအင်္ဂလန် Premier League ကခုနပြောတဲ့9သင်းနဲ့တာဝန်ရှိသူတွေသဘောတူပြီးတဲ့အခါမှာ91ခုနှစ်မှာအင်္ဂလန် Football League ကိုစပြီးတော့အစာတင်သွင်းတယ်ပြောချင်တာကဇူလိုင်လ18ရက်1991ခုနှစ်မှာအင်္ဂလန် Premier League ပြိုင်ပွဲအသစ်ရဖို့အတွက်ဒီစပြီးတော့အဆိုတင်သွင်းခဲ့တယ်အဲ့အချိန်မှာကလပ်သင်းတွေအားလုံးသဘောတူတယ်ဆိုတော့သူတို့အနေနဲ့ကလပ်သင်းတွေကိုစီးရုံပြီးတဲ့အခါမှာရုပ်တံဝင်ဘယ်ရမလဲစုကြီးတွေကိုဘယ်လိုပေးမလဲဘယ်လိုပုံစံနဲ့ကျင်းပမလဲအရင်တော့ကဒါတွေအားလုံးကို Football League ဆိုတဲ့အဖွဲ့ချုပ်ရဲ့အောက်ထဲမှာရှိတာဒီလိုအချိန်မှာအင်္ဂလန်ဘက်ကဒီလိုအဖွဲ့အစည်းဘက်ကတောင်းတင်းတဲ့အဖွဲ့အစည်းတစ်ခုသူတို့မှာလိုအပ်တယ်ဆိုတော့အဲ့အချိန်မှာအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကလည်းခုန Football League နဲ့သူတို့ကမတည့်ဘူးမတည့်တဲ့အခါမှာအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကိုဒီ Premier League ကလှုပ်ချင်တဲ့သူတွေကဆက်သွယ်ခဲ့တဲ့အခါမှာအင်္ဂလန်ဘောလုံးဖွဲ့ချုပ်က Okay ငါတို့မင်းကို support လုပ်မယ်မင်းတို့လက်တွဲကြမယ်ဆိုပြီးလုပ်တဲ့အခါမှာအင်္ဂလန် Premier League ပြိုင်ပွဲအသစ်ကြီးဖြစ်ပါခဲ့ဒါကြောင့်အဲ့နှစ်ကစတင်ခဲ့တဲ့ Premier League ကို FA Premier League လို့ဆိုပြီးနာမည်ပေးတယ်91-92ရာသီအကုန်မှာအင်္ဂလန် Premier League ဝင်ရောက်ရှင်ပြိုင်ကြမဲ့ Football League ရဲ့ပထမတန်းကအသင်းတွေအားလုံးကပြိုင်ပွဲကနှုတ်ထွက်သွားတယ်အဓိကရွေးချက်ကတော့သူတို့ကပြိုင်ပွဲမှာအင်္ဂလန် Premier League ပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်သူတို့ League ပြိုင်ပွဲတွေကိုနှုတ်ထွက်သွားတာဆိုတော့ဒါကသူတို့ပထမအဆင့်နဲ့နှုတ်ထွက်တယ်1992-93ရာသီမှာစပြီးတော့ Premier League ပြိုင်ပွဲကြီးစတင်တဲ့အချိန်မှာခုန Football League မှာအသင်း22သင်းရှိတော့အဲ့22သင်းရှင်ပြိုင်ပြီးတော့ FA Premier League ပိုစဲပထမဆုံးရာသီကိုစတင်ခဲ့တယ်ပထမဆုံးရာသီမှာချန်ပီယံဖြစ်တဲ့အသင်းက Manchester United အသင်းပါစုစုပေါင်း84မှတ်ထိရခဲ့တာပါအဲ့ဒီ Manchester United အောင်မြင်ခဲ့တဲ့ပထမဆုံး Premier League ကနေ
နောက်ထပ်12ကြိမ်ထိရမယ်လို့ဘယ်သူမှမထင်ခဲ့တာပါအဲ့ဒါကဆာအဲလက်စ်ဖာဂူဆန်နဲ့မန်ချက်စတာယူနိုက်တက်ဟာအကြိမ်20မြောက်ထိရဖို့အတွက်သူတို့ရဲ့ပထမဆုံးခြေလှမ်းဖြစ်တဲ့73ကြိမ်မြောက်ပရီးမီးယားလိရဲ့ပထမခြေလှမ်းကို1992-93မှာရခဲ့ပါတယ်အဲ့ကစပြီးတော့အင်္ဂလန်ပရီးမီးယားလိပြိုင်ပွဲဟာတဖြည်းဖြည်းနဲ့စတင်စိတ်ဝင်စားမှုရှိလာတယ်ပထမဆုံးကျင်းပတဲ့9ရာသီမှာတွေယူနိုက်တက်က4ကြိမ်ထိချန်ပီယံဖြစ်ပြီးတော့ဘလက်ဘန်းကတစ်ကြိမ်ချန်ပီယံဖြစ်ပါတယ်ဒီလိုမျိုးပရီးမီးယားလိပြိုင်ပွဲကြီးစတင်တဲ့အချိန်မှာလီဗာပူးကအမှတ်ပေးချန်ပီယံ18ကြိမ်နဲ့စပြိုင်နေတဲ့အချိန်အာဆနယ်တင်းကအမှတ်ပေးချန်ပီယံ10ကြိမ်နဲ့ပြိုင်နေတဲ့အချိန်ချယ်ဆီကအချိန်တစ်ကြိမ်ပဲရှိသေးတဲ့အမှတ်ပေးချန်ပီယံဒီလိုအချိန်တွေမှာဘယ်သူကထင်ပါလဲဒါပေမဲ့လီဗာပူးဟာ2019-20ကျမှအနှစ်ပေါင်း30မှာသူတို့အမှတ်ပေးချန်ပီယံဖြစ်တဲ့1992ကနေစပြီးတော့လက်ရှိချိန်ထိအင်္ဂလန်ပရီးမီးယားလိသမိုင်းတစ်လျှောက်မှာရာသီတိုင်းဝင်ရောက်ရှင်ပြိုင်ခွင့်ရတာက6သင်းပဲရှိတယ်မန်ချက်စတာယူနိုက်တက်ချယ်ဆီထော်တနမ်ဟော့စပါအာဆနယ်လီဗာပူးနဲ့အေဗာတန်အသင်းတွေဖြစ်ပါတယ်ဒီ6သင်းဟာပရီးမီးယားလိပြိုင်ပွဲစတင်ကလေးကနေ1992ကနေ28နှစ်တိတန်းလုံးဝမဆင်းရပဲဇက်တိုက်ဝင်ခွင့်ရတဲ့အသင်းတွေဖြစ်ပါတယ်ဝင်ရောက်ရှင်ပြိုင်ခဲ့ဘူးခွင့်ရတဲ့အသင်းကစုစုပေါင်းမှာ49သင်းပဲရှိပါတယ်ဆိုတော့အဲ့49သင်းထဲမှာခုနပြောတဲ့6သင်းကတော့လုံးဝတန်းမဆင်းရဘူးတချို့အသင်းတွေဆိုရင်အဆာရှိကြတာပေါ့ဒီကြားထဲမှာဒီနယူကာဆယ်တို့အက်စတွန်ဗီလာတို့က24ကြိမ်ဒီပရီးမီးယားလိမှာကစားမှုပြီးတော့ဒုတိယအကြိမ်အများဆုံးကစားခွင့်ရတဲ့အသင်းတွေပါကျွန်တော်တို့2019-18-19ရာသီမှာပရီးမီးယားလိမှာချန်ပီယံဖြစ်တဲ့လက်ရှိပရီးမီးယားလိ era မှာ4ကြိမ်ထိရထားတဲ့မန်ချက်စတာစီးတီးက22ကြိမ်တိပရီးမီးယားလိပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ခွင့်ရခဲ့တယ်သူတို့တန်းဆင်းမှုတဲ့အကြိမ်လည်းရှိတယ်ဆိုတော့ပထမဆုံးစတင်ကျင်းပတဲ့1993ကနေစောပိုင်း12ရာသီဂျိုဇေမွန်ညိုမရောက်တဲ့ရာသီအထိကိုချယ်ဆီသင်းအောင်မြင်မှုတွေမရခင်အထိပထမဆုံးရာသီ12ရာသီမှာမန်ချက်စတာယူနိုက်တက်နဲ့ဆာအဲလက်စ်ဖာဂူဆန်က8ကြိမ်ထိရပြီးတော့အာဆနယ်တင်းနဲ့အာဆင်ဗင်ဂါက3ကြိမ်ဘလက်ဘန်ရိုဗာရဲ့ကန်ဒီဒက်လီက1ကြိမ်ရပါတယ်ဒီအင်္ဂလန်ပရီးမီးယားလိမှာ49သင်းကပရီးမီးယားလိကိုဝင်ရတဲ့အခါမှာတရားဒီကစားပြီးတန်းဆင်းသွားတဲ့အသင်းတွေလည်းရှိကြတယ်အဲ့ဒီအသင်းတွေက3သင်းတောင်ရှိတယ်ဆွင်တန်တောင်းရဲ့ဘန်စလီရဲ့ဘလက်ဘူးရဲ့ဒီ3သင်းရှိတယ်ဗျပရီးမီးယားလိသမိုင်းမှာကျွန်တော်တို့အမှတ်ရောခဲ့တာတွေအမှတ်ရှော့ခံခဲ့ရတဲ့အကြောင်းအရာတွေကတော့များများဆဆတော့မရှိဘူး။ဘာကြောင့်လဲဆိုတော့အင်္ဂလန်ပရီးမီးယားလိဟာတခြားလိတွေနဲ့မတူဘဲငွေကြေးတောင့်တင်းတဲ့ပြိုင်ပွဲဖြစ်လို့ဆိုတော့လက်ရှိမှာရုပ်တံဝင်ငွေ9ဘီလီယံတန်ကြေးရှိတဲ့စာချုပ်ချုပ်ဆိုထားတယ်2016ခုနှစ်တုန်းကဆိုရင်သူတို့က6ဘီလီယံတန်ကြေးရှိတဲ့စာချုပ်တင်တဲ့စာချုပ်နဲ့ပရီးမီးယားလိဘောလုံးလောကကိုငွေတွေများစွာရစေခဲ့တာပါဆိုတော့ဒီလိုတောင့်တင်းတဲ့စီးပွားရေးရှိတဲ့ပရီးမီးယားလိမှာဒီလိုမျိုးအမှတ်ရှော့ခံခဲ့တာနှစ်ခုပဲရှိတယ်96ခုနှစ်တုန်းကဘလက်ဘန်နဲ့ကန်ဘိုပြက်ကွက်ခဲ့တဲ့မီဒက်စဘရိုအသင်းကိုပရီးမီးယားလိဘောလုံးဖွဲ့ချုပ်နဲ့FA ကရမှတ်3မှတ်ထိရှော့ခဲ့ဘူးတယ်ပြီးတော့2010ခုနှစ်မှာဗန်တိုင်းဆိုင်ရာအခက်အခဲတွေဖြစ်ခဲ့လို့ငွေကြေးလုံးဝကိုရုန်းကန်ခဲ့ရပြီးတော့မှပရီးမီးယားလိရဲ့တတ်မှတ်တဲ့စီးကမ်းတွေမညီတဲ့အတွက်ကြောင့် post mark ကိုရမှတ်6မှတ်ရှော့ခဲ့ဘူးတယ်ဒါဟာပရီးမီးယားလိသမိုင်းမှာဖြစ်တောင်ဖြစ်ခဲ့တဲ့အနေအထားပါဒါပေမဲ့ကျွန်တော်ပြောချင်တာကအဲ့ဒီပရီးမီးယားလိပြိုင်ပွဲတစ်လျှောက်လုံးမှာအဲ့နောက်ပိုင်းမှာဘယ်သူမှမဖြစ်တော့ဘူးကျွန်တော်ပြောတဲ့ခုနပထမ73ရာသီ12ရာသီမှာ Chelsea အောင်မြင်မှုမရပါပဲ Chelsea ဟာသူတို့စတင်ခဲ့တဲ့2004ကနေစပေါ့2003-4မှာသူတို့ Abramovich ဝယ်ပေမဲ့2004-5မှာသူတို့စအောင်မြင်ခဲ့တဲ့ရာသီကနေ15နှစ်တာကာလအတွင်းပရီးမီးယားလိဖလားကို9ကြိမ်တိရပါတယ် every 3 year မှာသူတို့ချန်ပီယံတစ်ကြိမ်ဖြစ်တယ်လို့တော့သတ်မှတ်လို့ရပါတယ်နောက်2008မှာဘူဒါဘီဂရုကမန်စီးတီးကိုဝယ်လိုက်တဲ့အခါမန်စီးတီးက2008ကနေ2020ခုနှစ်12နှစ်အတွင်းမှာသူတို့4ကြိမ်ချန်ပီယံဖြစ်တယ်လီဗာပူးကတော့မှတ်ပေးချန်ပီယံ18ကြိမ်နဲ့နှစ်ပေါင်းများစွာစောင့်နေရင်ကနှစ်ပေါင်း30မှာပြီးခဲ့တဲ့ရာသီမှာပရီးမီးယားလိချန်ပီယံဖြစ်တယ်ဒါကကလပ်အသင်းတွေနဲ့ဆိုင်တာပေါ့တူးချင်းအနေထားကိုကြည့်ရင်အင်္ဂလန်ပရီးမီးယားလိမှာဂိုးအများဆုံးသွင်းထားသူကအာလန်ရှီယာပါပွဲပေါင်း440ပွဲမှာ260ကိုသွင်းထားပါတယ်သူဟာ record breaking အများဆုံးသွင်းထားသူပါဒုတိယနေရာမှာတော့ Wayne Rooney ကရှိပြီး208ဂိုးပါတတိယနေရာမှာတော့ Manchester United ကပဲ Andy ကိုဖြစ်ပါတယ်သူက414ပွဲမှာ189ဂိုးဆိုတော့သူ့ရဲ့ goal throw rate ကတော်တော်ကောင်းတယ်အဆင့်4နေရာမှာတော့ Sergio Aguero ဖြစ်ပါတယ်260ပွဲမှာ189ဂိုးပါပြီးတော့မှအဆင့်5နေရာမှာတော့ Thierry Henry ပေါ့ Arsenal အသင်းရဲ့ဂန်ဝင်တိုက်စစ်မှုကြီးက258ပွဲမှာ185ဂိုးပေါ့ Aguero တို့ Henry တို့ကတော့ goal throw ratio အရန်ကောင်းတယ်နောက် Premier League တမိုင်းတစ်လျှောက်မှာ hat-trick အများဆုံးရထားတဲ့သူတွေက Sergio Aguero ပါ12ကြိမ်ထိရပြီးတရားသီးတင်အများဆုံးရထားသူက Alan Shearer ပါ Liverpool အသင်းကတော့ Premier League တမိုင်းတစ်လျှောက်မှာ hat-trick 40ထိရတဲ့ပထမဆုံးအသင်းဖြစ်ပါတယ်ဒါအမတိုင်ပင် Arsenal နဲ့သူတို့ကအကြိမ်
39ချိန်စီပူးတွဲရခဲ့ပြီးတော့မှဟိုတနေ့ကမိုဆာလာဟတ်ထရစ်ရခဲ့လို့အချိန်40မြောက်နဲ့အများဆုံးဟတ်ထရစ်ရတဲ့အသင်းဖြစ်မှတ်တမ်းဝင်ပါတယ်ပရီးမီးယားလိသမိုင်းမှာဂိုးအများဆုံးသွင်းထားတဲ့သူတွေအများကြီးတွေကတပွဲတဲ့9ဂိုးသွင်းထားတဲ့ကစားမတွေကခက်ရှားရှားရဲ့အဲ့ကစားမတွေကအန်ဒီကိုရဲ့ဘဘာတော့ရဲ့အာလန်ရှီယာရဲ့ဒီဂျမိန်ဒီဖိုနဲ့ဆာဂျူအကွဲတို့ပဲဖြစ်ပါတယ်ဒါဟာတပွဲထဲမှာ9ဂိုးသွင်းတာပါတခါဒါတိုက်စစ်မှုတွေဘက်ကစွမ်းဆောင်ရည်တွေပြီးတော့ဂိုးသမားတွေဘက်ကိုကြည့်ရင်ဒီချက်စီနဲ့အာဆနယ်ဂိုးသမားကြီးဖက်တစ်ချက်ကပရီးမီးယားလိသမိုင်းတစ်လျှောက်မှာပွဲပေါင်း202ပွဲထိ clean sheet ပေးကိုမရှိရထားသူဖြစ်ပါတယ်သူဟာချက်စီနဲ့အောင်မြင်မှုပိုရခဲ့တယ်ချက်စီနဲ့162ပွဲထိ clean sheet ရခဲ့တာပါအလန်ရှီယာကတော့သွင်းကို260ကိုသွင်းနိုင်ခဲ့တဲ့ပရီးမီးယားလိမှာပယ်နတီအများဆုံးသွင်းသူဖြစ်မှတ်တမ်းဝင်ပါတယ်သူပယ်နတီသွင်းခဲ့တဲ့အရေအတွက်က56ဂိုးပါနောက်ပရီးမီးယားလိသမိုင်းတစ်လျှောက်မှာအမြန်ဆုံးသွင်းဂိုးသူတွေလည်းရှိပါတယ်အဲ့ဒါကဆောက်ဟမ်တန်ရဲ့ကစားမှာရှိန်လောင်းပါဝက်ဖို့နဲ့ကစားခဲ့တဲ့ပွဲမှာ9.6ဂိုးစက္ကန့်ပဲကြာပြီးသွင်းခဲ့တာပါပရီးမီးယားလိသမိုင်းတစ်လျှောက်မှာဒီအမြန်ဆုံးသွင်းဂိုးတော့ဖြစ်ပြီးတော့လီဗာပူးရဲ့မိုဟာမက်ဆာလတ်ကပရီးမီးယားလိသမိုင်းတစ်လျှောက်32ဂိုးနဲ့100ဒီနွဲမှာအများဆုံးသွင်းသူဖြစ်ရပ်တည်ထားသူဖြစ်ပါတယ်မန်ချက်စတာစီးတီးကရမှတ်100ရထားတယ်သူတို့ကလည်းစံချိန်အကောင်းဆုံးအမှတ်များဆုံးရထားသူဖြစ်ပြီးအာဆနယ်အသင်းကတော့38ပွဲဆက်ရှုံးပွဲမရှိနဲ့ရွှေဖလားရထားပါတယ်ဆာအဲလက်စ်ဖာဂူဆန်ကတော့ဂန်နဝေအောင်မြင်မှုဖြစ်တဲ့73ချိန်ထိချန်ပီယံဖြစ်ထားတာပါဒါဟာအင်္ဂလန်ပရီးမီးယားလိသမိုင်းတစ်လျှောက်မှာကျွန်တော်တို့ပြည်သက်တွေစိတ်ဝင်စားနေတဲ့မှတ်တမ်းကောင်းတွေဘာကြောင့်ပရီးမီးယားလိပြိုင်ပွဲကြီးပေါ်လာခဲ့လဲဘာကြောင့်အောင်မြင်ခဲ့တယ်ဆိုတဲ့အကြောင်းနောက်တစ်ခုကအင်္ဂလန်ပရီးမီးယားလိမှာကျွန်တော်တို့ UK မှာဆိုရင်ဘောလုံးပွဲတွေကိုပုံမှန်အတိုင်းပဲနိုင်ငံတကာပြည်သက်တွေလိုမျိုးကျွန်တော်တို့အနေနဲ့3နာရီဘယ်တော့မှမကြည့်ရဘူးကျွန်တော်တို့စံတော်ချိန်ညနေ3နာရီမြန်မာစံတော်ချိန်ခါကျရင်ည8နာရီခွဲခါကျရင်ည9နာရီခွဲပေါ့တပြိုင်နက်ကန်တာစနေနေ့ရဲ့ညနေ3နာရီပွဲဒေသစံတော်ချိန်ညနေ3နာရီဟာအင်္ဂလန်နိုင်ငံမှာဘာဘောလုံးပွဲမှမပြရတဲ့အနေထားပါဘာကြောင့်လဲဆိုတော့ဘောလုံးကွင်းတွေမှာပရိသတ်တွေကိုကွင်းထဲကိုတွားရောက်ကြည့်ရှုစေခြင်းနဲ့ရည်ရွယ်ချက်ကြောင့်အင်္ဂလန်နိုင်ငံကချမှတ်ထားတဲ့စီးမြင့်တွေပါအဲ့ဒီစီးမြင့်ရညနေ3နာရီစနေနေ့ကန်တဲ့ပွဲတိုင်းပေါ့အဲ့ပွဲတွေအကုန်လုံးကတပြိုင်နက်ကန်တာဗျာချန်ပီယံရှစ်တွေလီ1လီ2တွေအားလုံးကန်တဲ့တပြိုင်နက်မှာရုပ်တံကလုံးဝမပြဘူးပြည်သက်တွေအားလုံးကိုအဓိကရွေချက်ကကွင်းထဲမှာသွားကြည့်စေခြင်းနဲ့ရွေချက်နောက်တစ်ခုကအဲ့ဒီချိန်မှာကန်တဲ့လာလီဂါပွဲတွေစီးရီးပွဲတွေတပွဲမှလည်းပြသခွင့်မရှိဘူးဘယ် commercial channel မှာပြသခွင့်မရှိတဲ့3နာရီအချိန်က3နာရီနဲ့9နာရီကြာဟာထူးထူးခြားခြားကဘာမှကျွန်တော်တို့ပဲဘောလုံးပွဲမကြည့်ရတာပါအင်္ဂလန်နိုင်ငံမှာရှိပြီးတော့အင်္ဂလန်ပရီးမီးယားလိပွဲကိုမြန်မာစံတော်ချိန်ည8နာရီခွဲနဲ့ည9နာရီခွဲပွန်တဲ့ပွဲကိုကျွန်တော်တို့ပဲမကြည့်ရတာတကဘာလုံးကြည့်ရပါတယ်ဒါဟာလုံးဝကိုထူးခြားချက်ပါရုပ်တံဝင်ငွေစံချိန်တင်ရနေတဲ့တကြောင်ပရီးမီးယားလိကလပ်တွေတဲ့တန်းဆင်းသွားတဲ့အသင်းတောင်တန်း100အနည်းဆုံးရပြီးတော့ချန်ပီယံဖြစ်တဲ့အသင်းပွဲများများပြရတဲ့အသင်းတိုင်းဟာတန်း150နဲ့200ကျရပါတယ်ဒါဟာပရီးမီးယားလိပြိုင်ပွဲကြီးထူးခြားချက်ဒါကြောင့်ပရီးမီးယားလိကလပ်တွေဥရောပမှာငွေတွေများပြီးသုံးနိုင်တယ်လူတွေခေါ်နိုင်တယ်လူခေါ်နိုင်တဲ့အတွက်ကြောင့်ပြည်သက်စိတ်ဝင်စားမှုပိုရတယ်ပိုအောင်မြင်တယ်ပိုကြော်ကြားတယ်ဒါဟာပြည်သက်တွေကိုပိုစိတ်ဝင်စားသေးတဲ့အချက်ပဲဖြစ်ပါတယ်ဆိုတော့ပြည်သက်တွေကြိုက်နှစ်သက်တဲ့2020-21အင်္ဂလန်ပရီးမီးယားလိပြိုင်ပွဲကပွဲစဉ်1ပြီးသွားပါပြီပွဲစဉ်1ပြီးသွားတဲ့အချိန်မှာစိတ်ဝင်စားမှုတွေအပြည့်ရှိသလိုအင်္ဂလန်ပရီးမီးယားလိပြိုင်ပွဲကြီးဘာကြောင့်အောင်မြင်နေတယ်ဘာကြောင့်စိတ်ဝင်စားနေတယ်ဘာတွေကနောက်ွယ်ကဖြစ်ခဲ့လဲဘသူတွေဘလို့အောင်မြင်ခဲ့ကြတယ်ဆိုတဲ့အကြောင်းကိုတင်ဆက်ပေးခဲ့တာပါပရိသတ်တွေအနေနဲ့လည်းကိုယ့်ရဲ့အမြင်တွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးရေးသားနိုင်ပါတယ်ဒါတွေကတော့ပရီးမီးယားလိရဲ့စိတ်ဝင်စားစရာ history နဲ့စိတ်ဝင်စားစရာအကြောင်းတွေအားလုံးကိုစူးစီးတင်ပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါဗျ